Hello, alumni Mangalaba. Welcome back to my channel. LittleSupu Gaming မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ပြပြပေးမယ့် video လေးကတော့နောက်လာမယ့် MHRP ထဲမှာဘယ်လိုမျိုး skin တွေပါမလဲဆိုတာကိုဖော်ပြပေးလိုက်ပါတယ်။ဟုတ်ကဲ့ဒါကြောင့်မလို့ဒီ channel လေးကိုခုမှသိရသူတွေဆိုရင်တော့ video အသစ်သစ်တွေတင်နိုင်သိနိုင်မှုအတွက် channel လေးကို subscribe လုပ်ထားဖို့တော့မမေ့နိုင်ဘူးเนาะ။ဟုတ်ကဲ့ဆိုရင်တော့ချိန်လေးမစွဲဘဲ video လေးကိုတူတူကြည့်လိုက်အောင်ဟုတ်ကဲ့အခုမြင်တွေ့နေရတဲ့ဒီ outfit အစင်းရောင်လေးကတော့ MHRP ရဲ့ RP1 ရောင်းရင်ရရှိမဲ့ outfit ပဲဖြစ်ပါတယ် outfit လေးကတော့အစင်းရောင်လေးပေါ့နော်ပြီးရင်တော့ Pubg skin ပါ Pubg skin ကတော့အခုမြင်တွေ့နေရတဲ့ပုံတွေက skin ပဲတွေ့ရသေးရပဲဖြစ်ပါတယ်သူရဲ့ skin ရဲ့ texture ကတော့မသိရှိရသေးဘူးပေါ့နော်ပြီးရင်တော့ဒီမှာဆို RP5 ရောင်းရင်ရမဲ့ cover ပဲဖြစ်ပါတယ်ဒီ cover နဲ့ဒီ RP1 မှာရတဲ့ outro လေးနေရာတော့စုံတွဲလေးပေါ့နော်ပြီးရင်တော့ RP10 ရောင်းရင်တော့ backpack skin ကိုရရှိမှာပဲဖြစ်ပါတယ် backpack skin ကလည်းအခုမြင်တွေ့နေရတာတော့ level 1 2 3မှာတွေ့မြင်ရမယ်ပုံစံပဲဖြစ်ပါတယ်အဲသူတို့ရဲ့ skin တွေရဲ့ texture တွေလည်းမပါရှိသေးဘူးပေါ့နော်ပုံလေးတွေကိုပဲ leak တွေထွက်ရှိထားသေးရပဲဖြစ်ပါတယ်ပြီးရင်တော့ RP15 ရောင်းရင်ရမယ် emote ပါဒီ emote ကတော့တော်တော်လေးလမ်းနေပေါ့နော်အဲဒါကတော့ RP ဝယ်ထားတဲ့သူတွေရော RP ဝယ်မထားတဲ့သူတွေရောဒီ emote လေးကိုရရှိမှာပဲဖြစ်ပါတယ်ပြီးရင်တော့ RP ဝယ်ထားတဲ့သူတွေကတော့ဒီ avatar ရဲ့ပြီးရင်တော့ onishment လေးရဲ့ရရှိမှာပဲဖြစ်ပါတယ်ဒီမှာဆိုရင်တော့ MHRP ရဲ့ avatar ပါပြီးရင်တော့ဒါကတော့ onishment ပေါ့နော် onishment ကတော့နွားနို့ဘူးလို့ပုံစံလေးပေါ့နော်ဒါပေမဲ့သူရဲ့ skin ရဲ့ texture လည်းမပါရှိသေးပါဘူးဟုတ်ပြီနော် RP20 ရောင်းရတော့ဒီအနီအောင် parachute လေးကိုရရှိမှာပဲဖြစ်ပါတယ်ပြီးရင်တော့ RP ဝယ်ထားတဲ့သူတွေကတော့ဒီ granite skin လေးကိုရရှိမှာပဲဖြစ်ပါတယ် granite skin လေးကလည်းတော်တော်လှတဲ့ skin လေးပေါ့နော်ပြီးရင်တော့ RP25 ရောင်းရတော့ဒီမှာတွေ့ရတဲ့ hoodie လေးကိုရရှိမှာပဲဖြစ်ပါတယ်ပြီးရင်တော့ RP30 ရောင်းရတော့ layman skin ပါ layman skin ကလည်းသူ့ရဲ့ skin ရဲ့ texture ကတော့မထွက်ရှိသေးဘူးပေါ့နော်အခုမြင်တွေ့နေရတဲ့ပုံတွေရလို့ပုံစံရရှိမှာပဲဖြစ်ပါတယ်ခရမ်းရောင်နဲ့အစင်ရောင် skin လေးပေါ့နော်ပြီးရင်တော့emote လေးပေါ့နော်ဒါတွေကတော့ RP ဝယ်ထားတဲ့သူတွေရရှိမှာပဲဖြစ်ပါတယ် emote လေးကလည်းတော်တော်မိုက်တဲ့ emote လေးပေါ့နော်ပြီးရင်တော့ RP35 ရောင်ရင်တော့ UMB skin ကိုရရှိမှာပဲဖြစ်ပါတယ် UMB skin ကတော့ဒါ RP ဝယ်ထားတဲ့သူတွေရော RP ဝယ်မထားတဲ့သူတွေရောဒီ UMB skin လေးကိုရရှိမှာပဲဖြစ်ပါတယ် RP30 ရောက်တာနဲ့ရရှိမှာပေါ့နော်ပြီးရင်တော့ scar skin ပါ scar skin ကလည်းသူ့ရဲ့ skin ရဲ့ texture ကမပါရှိသေးဘူးပေါ့နော်ဒီမှာဆိုရင်ပုံလေးပဲပါရှိသေးတာပဲဖြစ်ပါတယ်ပြီးရင်တော့ဒီ RP50 ရောင်းရင်ရမယ်မသစ် outfit ပဲဖြစ်ပါတယ်ဒါကတော့မသစ် outfit နဲ့မသစ်အုပ်ထုပ်လေးပေါ့နော်တတော်ဝင်မိုက်တဲ့ outfit နဲ့အုပ်ထုပ်လေးပါဒီမှာဆိုရင်တော့ဒါအောက်ကအမြင်လေးတွေကဝဲနေတာတော့သူ့ရဲ့ emote လို့ပြောရမှာတခုခုတော့တခုခုပါပဲအမြင်ကတော့တေချာမသိရသေးတဲ့အတွက်တေချာတော့ပြောလို့မရသေးဘူးပေါ့နော်အခုပြထားတဲ့ skin တွေကတော့ဒီ RP ထဲမှာရရှိမဲ့ skin တွေပဲဖြစ်ပါတယ်။မတရား fitness ရဲ့ပြီးရင် legendary item 4ခုရဲ့ပဲဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့ video လေးကိုစုံစီကြည့်ပေးလို့ကျေးဇူးများတင်ပါတယ်။ channel တက်တယ်ဆိုရင်တော့ video လေးကို like and share လုပ်ပေးကြဖို့မမေ့နိုင်ဘူးเนาะ။ဒီ channel လေးကိုခုမှသိရသေးသူတွေဆိုရင်တော့ channel လေးကို subscribe လုပ်ခဲ့ပေးဖို့ကောင်းဆိုပါရနော်။ဟုတ်ကဲ့ဒါဆိုရင်တော့နောက် video တွေမှာပြန်လည်ဆုံတွေ့ကြမယ်။ bye bye